မင်္ဂလာပါခင်ဗျာဘင်ယအော်တိုနော်လိပ်ရှယ်ရင်စင်နာနီးပြန်လဲဂျူစုလိုက်ပါရဲကျွန်တော်အောင်စိုးဝဲမှာဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုပိုင်းမှာဒီကျွန်တော်တို့ကားအင်ဂျင်တွေမှာအသုံးပြုနေတဲ့ဒီ temperature sensor နဲ့ပတ်သက်တဲ့အကြောင်းအရာနေ့ငယ်ကိုကျွန်တော်မျှဝေပြသွားမှာဖြစ်ပါရဲဆိုတော့ကျွန်တော်တို့ကားအင်ဂျင်တွေမှာဆိုလို့ရှိရင်ဒီ temperature sensor ကိုအင်ဂျင်ထဲမှာရှိနေတဲ့ကူးလန်းရဲ့အပူချိန်ကိုတိုင်းတာတဲ့ ဒီ ECD sensor လို့ခေါ်တဲ့ engine coolant temperature sensor အနေနဲ့လည်းတုံးနေ။နောက်ပြီးတော့ engine နှဲကိုဝင်လာတဲ့လေရဲ့အပူချိန်ကိုတိုင်းတာပေးတဲ့ဒီ intake air temperature sensor ဆိုတဲ့ IAT sensor အနေနဲ့လည်းဒါဒီ temperature sensor တွေအုံပြူလေးရှိပါသေး။ဆိုတော့တချမ်းနေရာឯမှာလည်းအုံပြူလေးရှိပါသေးရေပေါ့ဗျာ။ဒါပေမဲ့ဒီ temperature sensor အကြောင်းကိုမပြောခင်ကျွန်တော်တို့ကဘာလို့အရင်လေ့လာရမလဲဆိုတော့ဒီ temperature sensor တွေမှာဖွဲ့စည်းထားတဲ့ ဒီတာမစ်တာနဲ့တာမစ်တာအကျောင်းလေးကိုညုံဆုံးလိလာထားတင်ပါတယ်ဆိုတော့တာမစ်တာဆိုတာကစကကလုံးနှစ်ခုအတွက်ပေါင်းထားတာဖြစ်တယ်ဗျဥပမာသူကဒီတာမဲအပူချိန်ရယ်ပြီးတော့ရရှင်ရီစစ်တန့်ရယ်ဆိုတဲ့စကကလုံးနှစ်ခုကိုပေါင်းနှားလိုက်တာဖြစ်တယ်အဲ့ဒါကြောင့်မလို့သူ့တာမစ်တာလို့ခေါ်တာဖြစ်တယ်ဆိုတော့ dam starter ကဘလို့ပုံမှန်နဲ့ဒီကောင်အလုံးလို့လဲဆိုတော့သူ့ကိုအပူကြိမ်တစ်ခုပေးလိုက်မယ်ဆိုလို့ရှိရင် resistant တံပိုးသူကရှိန်းတော့มาဖြစ်ပါတယ်အဲ့တော့ပုံမှန်အဖြစ်လဲကျွန်တော်တို့ဒီ electrical ဘိုင်းမှာဆိုလို့ရှိရင်စူပါတို့ကျွန်တော်က eh dy wire ကြိုးကပုံမှန်အတိုင်းအပူကြိမ်ဆိုလို့ရှိရင် maybe 1អုံလောက်ရှိမယ်ဆိုလို့ရှိရင်တဖြည်းဖြည်းနဲ့ဒီ wire ကြိုးကတဖြည်းဖြည်းနဲ့ပူလာပြီဆိုလို့ရှိရင်ဒါ2អုံ3អုံဓာတ်မျိုး resistant တံပိုးတွေမြင့်တက်သွားနိုင်ပါတယ်ဒါကို ที the no in the the ่ resistor လို့ခေါ်နေပေါ့ဗျာအဲ့တော့ဒီ thermistor ကလည်းအဲ့ဒီသဘောပါပဲဒါပေမဲ့ thermistor မှာတစ်ခု꿰ပြားသွားတာကဒီအပူချိန်ပေးလိုက်ပြီဆိုလို့ရှိရင်ပုံမှန်အတိုင်းဒီ resistor တံမျိုးချိန်ထားတဲ့ thermistor ဆိုတာရှိတယ်ဒီနောက်တစ်ခုကကြတော့အပူချိန်ပေးလိုက်ပြီဆိုလို့ရှိရင်သူ့ရဲ့ resistor ရဲ့ value ကျသွားတဲ့ temperature ဆိုနေ thermistor ဆိုပြီးတော့မှာရှိတယ်ပေါ့ဗျာအဲ့တော့ဒီအပူချိန်ပေးလိုက်ရင် resistor တံမျိုးဒါတက်သွားတဲ့ thermistor ကိုဒါ PDC thermistor လို့ခေါ်နေနောက်တစ်ခုကကြတော့အပူချိန်ပေးလိုက်ရင်သူ့ရဲ့ resistor ရဲ့တန်ဖိုးကတဖြည်းဖြည်းနဲ့ကျသွားတယ်ဆိုလို့ချင်းဒီကောင်ကို NTC thermistor လို့ခေါ်ပါတယ်အဲ့တော့ PTC ဆိုလို့ချင်းကျွန်တော်တို့က positive temperature coefficient လို့ခေါ်နေနောက်တစ်ခုကကြတော့ဒီ neck နဲ့ NTC ဆိုလို့ချင်းတော့ data negative temperature coefficient ဆိုပြီးတော့มา data ခေါ်လေးရှိပါတယ်ဗောဗျာအဲ့တော့ကျွန်တော်တို့ဒီ temperature sensor တွေတိုင်းမှာဆိုလို့ချင်းဒီ thermistor လေးကိုထည့်ထားတာဖြစ်ပါတယ်ဒီ ကြည့်ကုန်အောက်ထားတယ်အောက်မှာဆိုလို့ရှိရင်သူကတာမစတာလေးဒါထည့်ထားတာပါပြီ र र းတော့လို့ရှိရင်ကျွန်တော်တို့ကဒီမှာဒီပင်အောက်ပင်အောက်နှစ်ခုပြန်ပြီးတော့มาထုတ်ထားတာကိုဒါတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဘက်ရှမ်းမှာတာမစတာရဲ့ပုံလံလေးကိုပြထားပါမယ်အဲ့တော့တာမစတာရဲ့ငုံနှုတ်ပေါ့ဗျာဒီငုံနှုတ်ကဆိုတော့ဒီတစ်ဟုတ်သူကဘိုးရိုံမယ်ဒီကနေယူมาဘိုးရိပြန်ထွက်မယ်ဆိုတဲ့အနေထားနေသူကလောက်ထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီတెంပရေချာစန်ဆာတွေကိုအဲ တာမစ်ဆက်စပ်နားလေးမှာ NTC တာမစ်တာကိုတုံးနာတာလားဒါမှမဟုတ်ပြ DC တာမစ်တာကိုတုံးနာတာလားဆိုတာကတော့ကျွန်တော်တို့ကတော့ဒါကြည့်ပြီးတော့မှဆုံးဖြတ်လို့တော့မရဘူးဒါပေမဲ့ကျွန်တော်တို့ကိုင်းကျင်နေမှာအများဆုံးတွေ့နေရတာကဒီ ECD တွေ IND တွေမှာတွေ့နေရတာကကြတော့ဒီ NTC ဆိုတဲ့ Negative Temperature Coefficient မျိုးပဲဒါတွေ့နေရတာဖြစ်ပါတယ်အဲ့တော့ ဒီတెంပရေချာဆန်တာတွေကဒါပြက်လေးပြတာတော့မရှိဘူးဗောဗျာအဲသူ့ကို sorry သူ့ရဲ့ဝိုင်းသူ့ရဲ့ဒီကွန်တတာလေးတွေချိုးသွားတာတွေပြီးတော့လို့ရှိရင်ဒီဝါယာချိုးတွေကြွက်ไก่လို့มาကြွက်ไก่ပြီတော့มาဝါယာ short จ์ตั้วได้ဆိုတော့ level မျိုးပဲဖြစ်တတ်ပါတယ်ဆိုတော့ဒီတెంပရေချာဆန်တာတွေကဒါပြက်ခဲပါနေတော့ဗောဗျာအဲ့တော့ကျွန်တော်တို့ကဒီတెంပရေချာဆန်တာက NTC ကိုຕົงຫນားတာလား PTC ကိုຕົงຫນားတာလားဆိုတာကိုကျွန်တော်က ဒီဒီကောင်အပူပေးပြီးတော့မှကျွန်တော်ကဆန်းသက်ပြပေးသွားမှာဖြစ်ပါတယ် โอเคပါအဲ e e ့တော့ဒီ temperature sensor တွေမှာအသုံးပြလာတဲ့ thermistor က NTC thermistor လား PTC thermistor လားဆိုတာကိုသိကျင်တဲ့အခါကျတော့ကျွန်တော်ကအဲဒီကောင်ရဲ့ပင်အောင်တစ်ခုကို digital meter နဲ့ data connect လုပ်လိုက်ပါတယ်ပြီးတော့လို့ရှိရင်ကျွန်တော်ဒီကောင်အပူပေးကြည့်ပါပါတကယ်လို့ဒီကောင်အပူပေးလိုက်လို့အဲဒီမှာ resistance value ကတဖြည်းနဲ့ကျသွားတယ်ဆိုလို့ရှိရင်ဒီကောင်ဒီ data NTC thermistor ကိုအသုံးပြလာတာလို့ data ကောက်ချက်ချမှာဖြစ်တယ်နောက်တစ်ခါကျတော့ဒီကောင်အပူချိန်ပေးလိုက်လို့ဒီမှာ resistance value and တဖြည်းဖြည်းနဲ့မြင့်တက်လာရဲဆိုလို့ရှင်တော့ဒီမှာသုံးထားတဲ့ thermistor က PTC thermistor ကိုအသုံးပြုထားတယ်လို့ကျွန်တော်တို့ကကောက်ချက်ရှာရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ခုပြောချင်တာကဒီစံသာဒီလား ECD စံသာဖြစ်ပါတယ်။ ECD စံသာတွေကိုကျွန်တော်တို့ inspection လုပ်တဲ့အခါမှာဒီလိုမျိုးအပူကြိမ်ပြီးပြီးတော့မှ inspection လုပ်မယ်ဆိုရင်ဒီထဲမှာရှိတဲ့ thermistor ကဒါပျက်စီးသွားနိုင်ပါတယ်။အဲ့တော့ဒီကောင်ကိုတကယ်တမ်း inspection လုပ်မယ်ဆိုလို့ရှင်တော့ကျွန်တော်တို့ကရင်းနေပြုတ်ပြီးတော့မှဒါ inspection လုပ်မှဖြစ်ပါတယ်။အဲ့တော့ကျွန်တော် ဒီကောင်ကိုဒီမှာချိတ်ထားတဲ့အခါကျတော့ overload ဆိုပြီးတော့မှပြနေပါလေ။အဲ့တော့ကျွန်တော် resistor value ချိတ်လိုက်ပါမယ်။ဆိုတော့ဒီမှာဆိုရင်အာ 1.3k ဆိုပြီးတော့မှပြနေတာကိုဒါတွေ့ရမှာဖြစ်တယ်။ဆိုတော့ကျွန်တော်အခုချိန်ပြေးလိုက်ပါမယ်။အာဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ resistor value ကတဖြည်းဖြည်းနဲ့ကျသွားတာကိုဒါတွေ့ရမှာဖြစ်ပါတယ်။အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီချိန်မှာတုံးလာတဲ့ E thermistor di negative temperature coefficient ဆိုတဲ့ NTC thermistor လေးကိုအသုံးပြုထားတာဖြစ်ပါတယ်ခင်ဗျ။အဲ့တော့ကျွန်တော်တို့ဒီကားတွေမှာဆိုလို့ရှိရင်တော့ဒီပင်အောင်တစ်ခုကိုသူကဗားပေးထားတာလဲဆိုတော့ဒါ 5V power supply ပေးထားတာဖြစ်ပါတယ်။အဲ့တော့ကားမော်ဒယ်အပေါ်မူတည်ပြီးတော့မှဒီကိုပေးတဲ့ဒီ body bearer တွေကြီးကတော့အချိန်ပြောင်းရှိနိုင်ပါတယ်။သို့တော်လဲကျွန်တော်တို့ကဒီ ECD sensor da tamruy shin le temperature sensor ri ye alou lou bong ko ditit cha cha ka ka na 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 le tha de sulu shin tu a tu eh blog go ri be pe pe chanarou ka inspection louk tet ma phit par de khanya a long ko chee su de ma de khanya